Trebek. Ha yo yo, eh ni chat dai mien na show. Haw ba la yo. Late game ma mobile le chat hero a long pin to wong chao ya de. Mi ya be phit ba de inspire ne thwat la. Ha yo yo, a lo call lite da kwa ha yo yin pit san. Eh ya ma AD ne naw ma Myanmar lo yin win pit bi maung le be yin ma lo le chao ye mai mai bi pit san. Phe pin ma lo, phe pin ma lo so yin mai mai bi pit san. Show a ma call ni ma sa mai la ma di khana ni show. Show a ma late game mi ya so ra a la ko pyo la. Ma show lo mi ya no. Ma show lo mi ya, ma show lo mi ya. Yo global number 1 mi ya. Dang.哎呀。哦呦呦这车又。Let's pull it, 这车又变来了又耶。哎呀妈大多的高中出来。明年阿妈后边也你妈轮库嘛稳了的多比你的白地嘛。妈变的了妈变的了。阿妈哦稍微加。OK。哎呦。本来车嘛没出来。出来哎呦呦呦。像 Global No. 1 Moscow, 还用钱来呀。给今天我的高女龙啊龙啊再多一些 Massman Gory Ski Alanza 的稍微比有的明年比有的继续看啥家嘛被撇把的所以叫我们 Brother 的年年的比有的再的水源不必要你看你记别家吧我不必要没信了嘛比有的 Likely 被给我的龙啊龙啊没没把的肯定给所以我高女的啥来家的这样的还有 OK 那切哎呦高的都这样可然家就是你了哎呦呦这车又 Let's pull it 这车又变来了又耶哎呀妈大多的高女出来出来 Let's pull it 这车又变来了然后手机在这车里面出来哦对的我的腰姐腰姐哎呀哎呀哎呀没把乱多的都把我骗到了高女呀突然家 Demi 又出来了这车那车好吗风见你妈都踢的胡光那么小男的罢了呢OK, 我就能 tap between me. Oh, you're a little bit of a young jay, a couple of fine and told me of your Malu Dini, and I come here, something like a little baby. I'm a little baby, don't need to hold it, knock on light at it, but I'm a church. Most poorly by saying I'm so boy, that day, young jay, I'm going to go to the home, get up there like a corner. Okay, okay, Saki, don't need to get on, honey. I'm a little bomb, I'm a little bit of a young launch, you're a most poor, and then the children, okay, stupid guy in my dean.哎呦妈，哥们嘎嘎，这古拉们嘎，大比特多都黑呢，有一看哪里？啊，都没人信嘛，要么老李么老三的，你搞变输了。Good. OK. Abracadabra. 哎呦呦，那差点没多。好厉害哟！那差点没多，又一见了哈。Oh my god， 哎呦，把海在里面吹了。OK， 这种空气嘛，罗达整理嘛喏。OK， 这种人真烦你的。哦哟，太没用你了呀！谁老娘妈轮回来了？谁老娘妈轮回来了？看来说 ，OK， 阿妈 ，trip again 了 ，yes， trip again， 阿妈，哦，妈妈妈妈，讲明年也打的亚军那边，明年阿妈，后边娘妈轮库嘛回来了，多阿边你别急嘛喽，阿边那种，阿边那种，阿妈，哦，啥味？这样来的白的花样 ，OK， 库阿罗就弄 Leslie，OK， 哎呦，本来车嘛没偷来，输了，哎呦呦呦。我得要你！哎呀呀，灰隆隆屁股啊，人家灰隆隆屁股啊！哦，哎呦呦 ，rush 过你又出来 ，rush 过你又出来，高人，哦呦咦，高人哦，现在你就是你了 ，OK， 艾迪，东家罗瑞高比亚比变的窄点呀，妈，艾迪呀，欧斯的高人拉你上。拉了呀，我记呀，这给拉了。突然间 ，Pro 出来，他没有嘛可。OK， 这种他 Gaming 那种棉毛路边的，棉棉的棉的，看见啊，有耶，都拿我干路棉，好蛮个。水杯给后边，水杯给，好有有，哎，你这才得变的少，好棒么来哟？你 Gaming 老贱了，这种当无敌路，好蛮厉害 ，Gaming 老贱的 ，Gaming 多干。你多干呀 ！Global number one Moscow， 还用钱了呀？那八路的，那八路的，来了的，那八路的，还有棉麻路一八路啊，对啊，八路啊，还有，那瑞高里边也八路，我历代一般人都在搞取消么 ？OK， 那么 Moscow 来边边带来的，虽然拿矿一块来的，那我讲兄弟们 ，OK， 那么两两边来的。OK 呀，高呢，变尖锐过，都变尖锐过。哎呦，他这现在比来点来呀？多来点，多来点，高你都，人嘛多么善良呢，人嘛多么善良，高你把你老他老他娘么丢，高你都，
นว่ามันกันยิ่งกว่าลูกเขาเลยนะมาวันสบิจารณ์เช็คช่วยเลยนะมันกันมาเอาผู้กองดิมันน่ะเช็คไม่ติดตัวเลยอะคือมันที่ไหนเนาะที่ไหนเนาะไม่รู้มาเข้าดอกคุยไม่รู้จริงอะตามันเท่ปะว่าไม่รู้เนี่ยมาเข้าดอกมาคุยดิมาคุยไม่รู้ไม่จริงแท้แหละพระธรรมต้องบอกว่าเนาะฐานเนี่ยส่วนคุยด้วยฐานเนี่ยส่วนทุกอย่างนะคุยด้วยอะไรมีจริงแท้ล่ะพี่อ่ะมาตูมาจริงแท้ปีตัวในรอบไปมาฐานမျိုးนี่คุยอ่ะไม่ยอมเข้าดอกซิลิเบเฮ่เหรอเนาะအောင်ကြီးတို့ကျွန်တော်ပြီးသားနော်အဒီမမတ်နဲ့အဒီမမတ်နဲ့ classic မှာလည်းသွားမဆန်းနဲ့ rap မှာလည်းသွားမဆန်းနဲ့အလောက်မကျန်ဘူး okay ရနော်အောင်ကြီးတို့ဒါမျိုးလေးလှုပ်ဆန်းပါဒီမှာလေးလာကင်ပြပါအောင်ကြီးတို့လေးလာကိုမော်စကိုနဲ့လေးလာနဲ့ okay ဟုတ်ပါမော်စကိုတော့ပြည့်နေပြီစွဲနေလို့ကလောင်းနဲ့လေးလာနဲ့ okay အောင်ရောကိုးနာသူသူမဲအိုးရော okay ဟုတ်တယ်များအောင်ရောလေးလာကအားလီမှာကလေးကျန်နေတာဗျာရောเอามันเนี่ยไปชิดดิแจ้งนี่พี่เนาะแล้วแม้เมตตาว่าไปท่าเลยโอเคโอ้ยอีลิงสปีดว่าผิดดิโอเคออยองยิงอ้าโลย้ายป่าตัวก้องไล่เนี่ยโหก็อ้าโลยิงแชร์ไดเมลดีลาก็ซอยกระเดะก็เกียดิยารอยองยิงไดเมลเฮ้ยฟีนี่ล่ะไดเมลฟีนี่ล่ะชูหลองดีลาฟีนี่ล่ะดีลาฟีนี่ล่ะยองๆตรุมายองๆเยเกเจ้าตัวคู่เว้ยจั่นรอเลยโอ้ my god ไดเมลอํานาจนี่ตัดผิดล่ะยองๆแจ้งนี่ဒီလာဝိုင်ကင်းဆိုတာအဲ့ဒါကိုပြောတာအဲ့ဒါကိုပြောတာရုပ်ကြီးလွတ်ပါအောင်လွတ်ပါအောင်မလွတ်တော့ဘူးနော်အမေဒီကီလေးကချိန်တာသွားပြီလေဒီကောင်ကြီးသူ့ရဲ့ချုံအဲ့ဒါကိုပြောတာစားမေအိုးဒီလာလိန်ကင်းဆိုတာအဲ့ဒါကိုပြောတာသွားချုံလို့မရအောင်ကောင်ကြီးရှိုးလိုက်နော်အားလိမ့်မာတာဘာမှမဟုတ်ရင်မဟုတ်ပဲလိန်ကင်းမှာဆိုရင်တော့အကုန်လုံးရိုက်ခွဲလို့ရတယ်ဒီလာပဲလားโอเคအားယုံကြီးဘယ်နဲ့ချက်မှမပြေကောင်းအောင်လားဟာဘုရားသခင်ကြီးကချိန်ကုန်ပြီโอเคโอเคโอเควีวีวินမြန်မာလိုကြီးဖမ်းတယ်ဟုတ်တယ်ပါသွားပြီဒါမှလည်းမသေးသွားဘူးရှေ့တာကောင်းတယ်နဲ့ဒါမှလည်းပြစ်ကွင်းရသွားပြီဆိုရင်တော့ပြင်ဟောပါပြီလေဂိမ်းမှာတော့ဒီလေးလားမသေးတော့ကောင်းကြီးဘာလို့လဲဆိုတော့ဒီလေးရှိနေတာဖြစ်တယ်ကောင်းလေဂျန်နရီ Oh my god အယောင်ကြီး22မိနစ်ဆိုဘာမှမစဉ်းစားနဲ့အောင်နော်ရှုံးပေးလိုက်တော့လေးလားပါတယ်22မိနစ်ရှုံးပေးလိုက်တော့မစဉ်းစားနဲ့တော့ဆုံးပြီချိန်ကုန်တယ်ချိန်ကုန်တယ်ကောင်းကြီးဟာတကယ်ပြောတာနောက်တာမို့ချိန်ကုန်တယ်အော်ပြောလေဂိမ်းလေလာဆိုဘလောက်ကြမ်းလဲဆိုချက်ရှုပ်နော်အများကြီးခါးကားနေအများကြီးပြောကျွန်တော်လက်တွေ့သက်သေပဲပြလိုက်ဒီကအားရမကောင်းလေဂိမ်းလေလာအလောက်ကြီးကြမ်းဟုတ်ကဲ့နော် item base တွေဘာတွေညာကြီးကြည့်နေဆိုရင်ကောင်းကျိုးရှိုးလို့ရတယ်မြင်အားတော့မသိကဲထုံးစံတိုင်းကျွန်တော် video လေးစုံမတက်ခင် starlight second အစ်စ်ထွက်လာပါပြီကျွန်တော်မဝဲရသေးဘူးဆိုတော့ချက်တော့သွားပြီးတော့ဝယ်မယ်ကောင်းကြီးတို့ဘာ starlight second လဲဆိုတော့ order လာ order နေမှာပါဆိုတော့ကျွန်တော်တို့ purchase membership ကိုချက်နှိပ်လိုက်မယ်ကျွန်တော်တို့ဒီမှာ300 950ရှိရယ်300ပဲကျွန်တော်တန်းဝင်လိုက်မယ် okay ရပြီ confirm okayโอเคပြရနေကျွန်တော်ဒီဘက်မှာ claim all လုပ်လိုက်ရင်မှာရပါပြီခင်ဗျာ900โอเคโอเคအာယူဟာအောကန်ရီမစောတွေရောဘာတွေရောညာတွေရောပုံစံလေးကြည့်ရတာတော့မစိုးတော့မစိုးဘူးဒါပေမဲ့အရင်တုန်းကစတာလိုက်တွေကပိုလာတယ်လို့တော့ခံစားမိတယ်โอเคဘာပဲဖြစ်ကျွန်တော်တို့ second fat လေးတွေကိုကျွန်တော်သွားချမ်းကြီးလိုက်အောင်ဟောမျိုး let's go ကဲကျွန်တော်တို့ order starlight second ရဲ့ scale fat တွေဘယ်လောက်ထိလန်းလဲဆိုတော့ချက်တော့စမ်းသပ်မယ်ကောင်းကြီးရော့ကဲဆိုတော့သူရဲ့လမ်းလျှောက်ပေါ်ကနေစပြီးဝေဖန်ရမယ်ဆိုရင်တော့မဆိုးဘူးအဆင်ပြေတယ်လို့ပြောလို့ရတဲ့အချိန်မှာပါတယ်အယောင်သွေးလေးတွေတုံထားတာလည်း good တယ် okay ဆိုတော့ကျွန်တော်တို့ထက်ပြီးတော့ scale fat လေးပါလိစမ်းမယ်ကောင်းကြီးရော့ထုံးစံအတိုင်းပဲဘေးစေးတက်လေးကတော့ကျွန်တော်တို့မြန်မြန်စသားပြောစရာစကားတော့မရှိဘူးအဆင်ပြေတယ်ဆိုရင်လည်းမပါတယ်လို့ပဲကျွန်တော်တို့ကပြောရမယ် second one လေးကိုချက်စမ်းမယ်ရော့ဟိုးရောင်ခါနေဒီနေ့တိုင်းမှာကျွန်တော်တို့ဆက်ကူလားဟာဆက်ကူငက်လေးပုံစံမျိုးလားမသိဘူးကျွန်တော်ထွက်သွားတာလေးอ่ะအင်းမဆိုးဘူးလို့ကျွန်တော်ပြောပြရတယ်မပါတယ်အဲ့လေသူ့ရဲ့ basic ကလည်း good တယ်ယောအင်းဟောညို့ကြိုက်လားမကြိုက်လားတော့မသိပါနဲ့မဆိုးဘူးလို့တော့ပြောလို့ရတယ်ဒါပေမဲ့အရင် starlight second เนี่ยပို့ပြီးလာတယ်နောက်ဆုံးထွက်တာဆိုကတူမဲ့တာပဲကတူဆိုတော်တော်လေးလာတယ်ဗောနော်โอเคကျွန်တော်ပြန်ဆန်းကြည့်မယ်ယောโอเคကျွန်တော်သူ့ရဲ့အသက်ဖြစ်တဲ့ကျွန်တော် animate ကိုတစ်ချက်လောက်ဆန်းကြည့်မှာပဲဖြစ်ပါတယ်။ Okay ကောင်းကြီး1 2 3 Okay ကျွန်တော်စောင်းလေးပွင့်လာပြီးတော့မြင်းနဲ့အတိုင်းပဲအပြာရောင်ခင်းရောင်ဘာညာတရကရွှေရောင်ပေါင်းထားတဲ့ဥစ္စာလေးတွေကျွန်တော်လက်ပတ်နေတာကိုကျွန်တော်တွေ့မြင်ရမယ်။ဆိုတော့မစိုးဘူးလက်ခံပေးလို့တော့ရတယ်။ဒါပေမဲ့ကျွန်တော်အမှန်တိုင်းပြောရင်တော့ဒီ starlight second ကနည်းနည်းလေးအရင် starlight second လောက်တော့မလှဘူးလို့တော့ကျွန်တော်တော့ခံစားမိပါတယ်။ဒါတော့ကျွန်တော်ရဲ့အမြင်ကိုပြောပြတာ brother တို့ရောဘလို့မြင်လဲကိုမမချက်ရေးခဲ့ပြီးဒီ second ကပိုလာလားအရင်တော့ slice skin ကပိုလာလားဆိုတော့ချက်လောက်ပြောခဲ့ပြီးပါကျွန်တော်ရဲ့အမြင်ရကတော့တော်နီကပြောတဲ့အချိန်မှာအရင်တော့ starlight ကပို့ပြီးတော့မိုက်တယ်ဝယ်သိမ်းလားလို့မေးမယ်ဆိုရင်ကတော့ order player တွေကလွဲလို့ channel လူတွေကတော့နည်းနည်းလေးစဉ်းစားသင့်တယ် order player တွေအနေနဲ့ကတော့လုံးဝဝယ်သိမ်းတယ်ပြီးကြတော့ကိုက starlight ရဲ့ပုံမှန်ဝယ်နေကြလူတွေဆိုရင်လည်းဝယ်သိမ်းတယ်လို့ပဲကျွန်တော်ကပြောခြင်းတယ် and တခြားလူတွေကတော့နည်းနည်းလေးစဉ်းစားသင့်တယ်လို့ပဲကျွန်တော်ကပြောခြင်းပါတယ်ခင်ဗျာကဲဆိုရင်တော့ brother တို့ရောဘလို့မြင်လဲအမြင်လေးတွေကိုမမချက်ချရေးပေးခဲ့ဆိုရင်တော့မလို့ဒီနေ့ video တွေကဒီနေ့တက်တော့လောက်ပဲ
ဗီဒီယိုရဲ့အဆုံးမှာကြောင်ညာလေးပါတည်တယ်ကြောင်ညာလေးတစ်ချက်ကြည့်ပေးပါအောင်ခင်ဗျာအဆုံးလေးကြည့်ပေးကြတယောက်ချင်းအောင်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့တော့လောက်ပါပဲအားလုံးပဲဘိုင်းပါပါတို့ကကျွန်တော်တို့မျိုး subscriber တွေအများကြီးရှာနိုင်တဲ့သူတယောက်ဖြစ်ချင်ပါသလားဒါမှမဟုတ်ဗီဒီယို view တွေကို million နဲ့ချီပြီးဖန်တီးတက်တဲ့သူတယောက်ဖြစ်ချင်ပါသလားတကယ်လို့ဖြစ်ချင်နေဆိုရင်တော့ကျွန်တော်တင်တန်းလေးတစ်ခုဖွင့်ထားတယ်အဲ့တင်တန်းကိုစုံစမ်းခြင်းတဲ့သူတွေကပင်ကုန်းမှာကျွန်တော်ရဲ့ Telegram link လေးချပေးထားဖြစ်တဲ့ကြောင့်မို့လို့ကျွန်တော်ရဲ့ Telegram link လေးကနေတစ်စကျွန်တော်စီကိုလာပြီးစုံစမ်းမေးမြန်းနိုင်မှာပဲဖြစ်ပါတယ်ခင်ဗျာ